အဲအရန်လူကျင်တဲ့ကင်မရာတွေဖြစ်ပါတယ်ဒီကျင်ပေါက်ကတ်3ဝင်ပါမယ်အားရောဖလန်းဆန်တာမင်နဲ့ရောက်နေပါကျတော့ထိုင်မင်းတော့လို့ခေါ်ပါတယ်ဒီဖူကောင်လေးကကြတော့ပတ်သက်နဲ့ရှင်းလို့မရဘူးပေါ့နော်ကိုမှဖုန်းပါလို့ဖုန်းဆော့ဝဲရနေပြီးတော့စကန်ဖတ်ပြီးရှင်းတာတို့ဒါမှမဟုတ်ရှင်လည်းဒီအထွက်ပါပဲဒီကိုငွေနဲ့ကတ်နဲ့ကိုလဲပြီးတော့မှလေလို့စကန်ဖတ်ပြီးတော့မှကတ်ကလေးနဲ့ရှင်းတာလေးရှင်းလို့ရပါတယ်ကျွန်တော်ကတော့ဒီမှာအာကွစ်တီယိုနမ်တုတ်ပေါ့နော်ဒါဝက်သွေးနဲ့လောက်ထားတဲ့ကွစ်တီယိုကိုစားခဲ့ပါတယ်35ဘတ်ပါပြီးတော့ခါမူဆိုပြီးတော့ဝက်ချက်တော့ထမင်းစားခဲ့ပါတယ်အဲ့ဒါ35ဘတ်ဖြစ်ပါတယ်ခင်ဗျာကျွန်တော်အားလုံးစားတာအခုဒါ80ဘတ်80ဘူးဖြစ်ပါတယ်Thank you.
ာช่วยใช่ปูว่ามาเนาะเนี่ยมาเนี่ยมาหมูลงเนี่ยด้วยหมูลงอยู่ที่ไหนล่ะแม่ตุ้งซิมนะครับเด็กဒါတော့ဒါတာမင်နဲ့တူးမှန်ရှိရဲခုောက်ပိုင်းမုတ်စားခဲ့တာဖြစ်ပါတယ်။အခုဆက်ပြီးတော့ TN ထလီဆိုတဲ့အာကာဖေးဆိုင်လေးကိုတော့မှဖြစ်ပါတယ်။ကော်ဖီဆိုင်လေးပေါ့နော်။ဆက်လိုက်ခင်ပါဦးခင်ဗျာ这个 area လေးပေါ့เนาะအဲဒီမှာကျတော့ကျွန်တော်ခုနတွေ့ခဲ့တာလေ1 pass ဆိုတဲ့ဟာလေးတွေ့ခဲ့ရိုက်ဖို့အွာလေးတဲ့သူကမှတရားရန်ဝယ်ထားပါတော့အဲတရားရန်ဝယ်ဆိုလို့ရှိရင်အဲတဘူးတူတာလည်းပြပြတာပါအဲတရားရန်ဝယ်တဲ့ခါကျလို့ရှိရင်ဥမာ1 pass ဆိုရင်တပတ်ထပ်ပြီးလို့ရှိရင်အဲနောက်တစ်တရားရန်နောက်တစ်တစ်ခုထပ်ရတယ်တဘောတော့ buy 1 get 1ပေါ့เนาะအဲ့ဒါဥမာတပတ်ပဲထပ်ပြရတာပေါ့เนาะအဲအဲ့လိုမျိုးလေးပါအခုနောက်ကအဲဒီတော့ဗာလဲအဲကောင်တာလေးမှာဆိုင်လေးမှာကြည့်ခဲ့တဲ့1 pass ဆိုတာလေးဆင့်ပြတာဖြစ်ပါတော့ကြည့်ပြီးတော့ကြီးသွားရောဆိုလေစည်းနေဆိုပြီးတော့သူတို့အထင်စော့နေဆိုပြီးအခုလိုလန်ဒရာကောက်ကောက်နေအဆောက်အဦးမြင့်မြင့်ကြီးကိုမြင်တဲ့အခါတိုင်းကိုယ်နိုင်ငံလည်းလွမ်းပါတယ်အဲပြီးတော့သူတို့နိုင်ငံကိုကြည့်ပြီးတော့အားကြတယ်ပြီးတော့ကိုယ်နိုင်ငံလည်းအဲ့လိုမဖြစ်ရကောင်းလားဆိုပြီးတော့အားမလို့အားမရရလည်းဖြစ်ပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပေါ့နော်အခုတော့အဲဒီကော်ဖီတန်လေးကိုရောက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာအော်ကော်ဖီဆိုင်လေးရောက်ပါပြီခင်ဗျာဒီဥစ္စာကတော့အဲ TN ထလီဆိုလို့နေရာမှာရှိတဲ့ကော်ဖီဆိုင်လေးဖြစ်ပါတယ်အဲဒီမှာဒီမှာလည်းနေရာမှာပါလိုက်ပါဦးဒီကတော့ထိုင်ငံတည်ရေးထားတယ်ကာဖေတဲ့ဖြစ်ပါတယ်ခင်ဗျာအားကြတော့လို့တဘာဝဆဆန်လေးပေါ့နော်哎哪里啊我找到你了。这是多少人呀妈的呀的。哎呀哪里哎呀哪里你呀你没有哪样感觉呢ဒီ covid ရန်လေးရထူးခြားချက်ကကြတော့ဆိုင်ရအပေါ်တဲ့အောက်ထပ်နှစ်ထပ်ရှိတယ်အဲ့ဒါအောင်မှာခြိုက်တဲ့နေရာမှာတောက်လို့ရတဲ့အပြင်အဲ့လိုမျိုးတောတွေတောင်တွေကိုကြည့်ပြီးတော့မှအဲ့လိုဘန်ဂလိုလေးတစ်ခုချင်းစီမှလည်းသွားထိုင်ပြီးတော့တောက်ရင်သူတို့ service လုပ်ပါတယ်အာခုနကတော့ဒီ equity ကိုစားထားတာမျိုးလုံးတွေကိုယုတ်တိမဟုတ်ဝင်ထားလို့ကျွန်တော်နေရာကိုရှင်းပြမကြည့်နိုင်ပါဘူးအဲ့ဒါကြောင့်အဲ့လိုဖြစ်နေပါတယ်မိတ်တုံးလေးလေးဖြစ်နေဒီခံကြည့်ပါခင်ဗျာဒါ TN ထလီမှာရှိတဲ့ coffee shop ဖြစ်ပါတယ်အာရရလာလဲပေါ့နော်တကယ်တော့ဒီလိုဆိုင်လေးတွေဒီလိုနေရာလေးတွေဆိုတာကတယောက်တည်းလာရင်မကောင်းဘူးပေါ့နော်အဲ့လိုအပေါင်းအသင်းတကယ်ချင်းနဲ့ဖြစ်ဖြစ်ဒါမှမဟုတ်ရှင်ကိုယ့်ရဲ့ချစ်တဲ့ဇုံလွဲလေးနဲ့ဖြစ်ဖြစ်အဲကော်ဖီလေးတောင်းရင်စကားလေးပြောရင်ရောပါမှာပေါ့နော်အခုကျွန်တော်ဘာမှမပါတော့အဲ့လိုကြောင်အန်းအန်းဖြစ်နေတာပေါ့ခင်ဗျာ
ီနေရာလေးတွေလာပါတယ်ဓပုံအေးစိလိုက်လို့ရရပါတော့ဒီနေရာလေးကတရုတ်လိုလိုဗီယက်နမ်လိုလိုဝိုင်းဒီမှာအဲဒီလိုပါပဲတရုတ်သမားတွေဆိုတော့ဒန်းဆိုလဲလွှဲပေးမဲ့သူမရှိဒါမှမဟုတ်လဲကိုကလွှဲပေးဖို့လဲဒန်းစီးပေးမဲ့သူမရှိပေါ့နော်အဲ့တော့ကိုကတရုတ်ရဲ့ကိုကကိုလှုံခိုင်းရဲ့ကိုကကိုအခုလိုမျိုးလေးပဲဒန်းလေးလွှဲရင်းနေပဲပေါ့ပျော်ရတာပေါ့နော်အဲ့လိုတရုတ်လေးလေးပေါ့လာပါတယ်ဒီနေရာလေးလဲအားအဲ့ကော်ဖီဆိုင်လေးပေါ့နော်ပြီးမှကော်ဖီတောက်တော့ကော်ဖီကြောက်တိတ်မကြိုက်အာရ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 ာဒီတော့လဲပြီးသွားပါပြီဒါပိတ်ရဆိုရင်တော့လူတွေအများကြီးလာတာပေါ့နော်အခုတော့ဒါပိတ်ရမဟုတ်တော့ဒါလူနေပါတယ်ကျွန်တော်တို့ပဲရှိရဖြစ်ပါတယ်ဟိုချားဝိုင်းလေးတွေရှိပါတယ်ဒါမဲ့ coffee jar ကျတော့တိတ်မကြိုက်လို့ဒါတမုံလာရိုက်ပြီးဒီလိုပဲအမှတ်တရလာတာဖြစ်ပါတယ်ခင်ဗျာအဲ့တော့အားလုံးပဲတက်တာပါနောက်တစ်ဘလော့ရောပြန်လည်းဆုံတွေ့ပါမယ်